ကျွန်တော်တို့ကဒီနေ့ printer install လုပ်မယ်ပေါ့နော် printer install လုပ်မယ်ဆိုတော့ကျွန်တော်တို့ကကျွန်တော်လုပ်မဲ့ printer ဆိုရင် Canon LBP 2009ပါပေါ့အဲ့ကြတော့ကျွန်တော်တို့က software လိုတယ် software ကိုမှတော့ရှိဖို့လိုအပ်တယ်ကျွန်တော်မရှိဘူးဆိုရင်လည်း online မှာ download ဖို့လွယ်ပါတယ်เนาะ Canon LBP 2009က free download လို့ရိုက်ထည့်လိုက်ရင်ကိုယ့်ရဲ့ system ပေါ်မှာကွာတာပေါ့เนาะကိုက32 bit လား64 bit လား Windows 7 လား Windows 10 လား Windows 11 လားကိုနဲ့ကိုက်မဲ့တဲ့ driver ကို install လုပ်ဖို့လိုတာပေါ့အခုမှကျွန်တော်တို့က printer နဲ့ computer နဲ့ကျွန်တော်တို့ကချိတ်လိုက်ပြီ printer ကိုလည်း power on လိုက်ပြီကျွန်တော်တို့ printer ကိုလည်း power on ထားပြီ printer ရဲ့လာတဲ့ USB ကြိုးကိုလည်း computer မှာချိတ်လိုက်ပြီပြီးတော့ power ကိုလည်းကျွန်တော်တို့က on ထားပြီပေါ့နော် on ထားပြီဆိုရင်ကျွန်တော်တို့ computer နဲ့ printer မှာချိတ်ဆက်မှုရှိမရှိဆိုတာကိုကျွန်တော်တို့တစ်ချက်လောက်ပြန်စစ်မယ်เนาะအဲကြတော့ကျွန်တော်တို့ကဒီမှာthis PC ပေါ့ right click ကျွန်တော်တို့ကပြီးရင် property ပေါ့အဲ့မှာကျွန်တော်တို့က device manager အဲ့မှာကျွန်တော်တို့ကဒီမှာ Canon LBP 2009ဟာဆိုတာကျွန်တော်တို့ဒီမှာပေါ်နေပြီเนาะဒီနေရာမှာကျွန်တော်တို့က printer ဟိုအသစ်ဖြစ်တယ်အခုမှလည်း install လုပ်မယ်မပေါ်ဘူးဆိုရင်တော့ USB ကြိုးတွေပြောင်းထူဖို့လိုတယ်အခုလောလောဆယ်ကျွန်တော်ရှိမှာတော့ပေါ်နေပြီအဲ့တော့ကျွန်တော်printer install လုပ်မယ်ပေါ့နော်ဒီမှာကျွန်တော်တို့က printer ပေါ့နော် auto run ကိုနှိပ်လို့လည်းရတယ်ခါလေးကြမှာကျွန်တော်တို့က auto run မ run တာတွေပါရှိတယ်ဒါကျွန်တော်တို့ကတော့လောလောဆယ်ဒီမှာ English ဆိုတဲ့ဟာလေးကိုကျွန်တော်တစ်ပတ်ကလေးနှိပ်လိုက်မယ်အဲ့မှာဒီ64 bit ပေါ့ကျွန်တော်ကအခုဒီ32 bit အခု64 bit ကျွန်တော်တို့က64 bit ဖြစ်တဲ့အတွက်64 bit ကို run မယ်ပြီးရင်ဒီမှာ setup file ရှိရပေါ့နော် setup file လေးကို run ပေးရအဲ့မှာဆိုရင်ကျွန်တော်တို့က yes ပေါ့နော်ဒီမှာကျွန်တော်တို့က next ပေါ့ဒီမှာကျွန်တော်တို့က license ဟိုဟာဖြစ်တဲ့အတွက်ကျွန်တော်တို့က license agreement တွေပါတောင်းတဲ့အတွက်ဒီမှာ license agreement တွေကျွန်တော်တို့က yes ကိုပဲပေးမယ်နော်အဲ့မှာကျွန်တော်တို့ကဒီမှာ manually ပို့ထားမလားတဲ့သူက install the USB ကျွန်တော်တို့က USB connection ဖြစ်တဲ့အတွက် USB နဲ့ချိန်မယ်ပြီးလို့ရှိရင်ကျွန်တော်တို့က next ကိုဆက်သွားမယ်ဒီမှာသူကdisplay ရဲ့ status ဘာညာပေါ့ဒီလိုမျိုးတွေပြောနေတယ်ဘာပဲပြောကျွန်တော်တို့က yes ပေါ့ဒါ yes ပဲဒီမှာကျွန်တော်ကUSB ပေါက်တွေထိုးပါတဲ့ power ဖွင့်ပိတ်လုပ်ပါဒါတွေကเนาะသူတို့အဆင်မပြေတဲ့အခါမျိုးတွေမှာကျွန်တော်တို့က computer ကိုပြန်ပိတ်ပြီးတော့ sorry printer ကိုပြန်ပိတ်ပြီးပြန်ဖွင့်ပေးရတာရှိတယ် power ကိုအခုလောလောဆယ်ကျွန်တော်တို့ရဲ့ဟာပြီးသွားပြီเนาะအဲ့ဒါဆိုရင်သူကဒီမှာ reset ပေးရမယ်တဲ့ကျွန်တော်တို့က reset အခုပေးမလားတဲ့ပြီးမှပေးမလားကျွန်တော်တို့လောလောဆယ်တော့lesson သဘောမျိုးလေးပြတာဖြစ်တယ်ကျွန်တော်ကတော့ reset မလုပ်သေးဘူးexit နဲ့ပဲထွက်မယ်အမှန်တကယ်ကတော့ကျွန်တော်တို့ဒီမှာအမှန်ကြီးလေးပြီးရင် reset ချပြန်တက်လာရင်ကျွန်တော်တို့က printer သုံးလို့ရပြီเนาะဒါလေးတော့ကျွန်တော်တို့ကလောလောဆယ် reset မချဘူးexit နဲ့ထွက်မယ်ကို install လုပ်ထားတဲ့ printer ကကျွန်တော်တို့ကတကယ်ရောက်လားမရောက်လားဆိုတာကျွန်တော်တို့ကစစ်ဖို့လို့အဲကြတော့ကျွန်တော်တို့ကဒီမှာကျွန်တော်တို့ကဘာလုပ်ရမလဲဆိုရင်ကျွန်တော်တို့ control panel နဲ့သွားမယ်เนาะဒီမှာ control လို့ရိုက်ထည့်လိုက်ပြီးရင်ဒီမှာ okay ပေါ့အဲ့မှာ control လို့ရိုက်ထည့်လိုက်လို့ရှိရင်ကျွန်တော်တို့ကဒီမှာ device and printer ဆိုတာရှိရเนาะကျွန်တော်တို့ကdevice and printer ကိုတစ်ချက်ကလေးထောက်လိုက်เนาะဒါဆိုရင်ကျွန်တော်တို့ကဒီမှာပေါ့ Canon LBP 2009ဒါဆိုရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့ install လုပ်တဲ့ printer ကအဆင်ပြေတယ်လို့ပြောလို့ရတယ်ဒီမှာဆိုရင်ကျွန်တော်တို့printer Canon LBP 2009ကရောက်သွားပြီဖြစ်တဲ့အတွက်ကျွန်တော်တို့ကလိုအပ်တဲ့ file တွေပေါ့နော်အဲ့ဒါတွေအကုန်လုံးကျွန်တော်တို့ကထုတ်လို့ရပြီเนาะကျန်တဲ့ဒီ printer မဟုတ်ဘူးကျန်တဲ့ 3-in-1 scanner တို့အခြား printer တွေလည်း
ဒီပုံစံမှာပဲเนาะအဲကြတော့တိတ်ပြီးရိုင်းကွဲပြားခြားနာတာမရှိပါဘူးအဲအတွက်ဒီပုံစံလေးပါပဲဒါဆိုရင်ကျွန်တော်တို့ရဲ့ Canon LBP 2009ကအဆင်ပြေပြီလို့ပြောလို့ရတယ်အားလုံးပဲအဆင်ပြေပြီလို့ပြောနေပါတယ်အားလုံးပဲကျမ်းမာချမ်းသာကြပါစေ